လူငယ်ရဲ့နှစ်ပေါင်း80ချောက်ဆယ်လောက်ကတခါတုန်းကတက္ကသိုလ်မှာမြမတနိုင်ငံလုံးကအသေးဆွဲနှိမ့်ချိုင်အားပြီးဆွဲလန်းခဲ့ကြတယ်တက္ကသိုလ်ဘောလုံးတင်းနဲ့ထူးကြုံထားတဲ့တက္ကသိုလ်ဘောလုံးသမားများဟူအမှတ်တရကွန်ပျူတင်ဆက်ရခြင်းဖြစ်ပါတယ်ဘောလုံးသမားမမောင်လီမမောင်ဝင်းကန်ညွန့်နဲ့ကော်လိဂျင်နေဝင်းတို့လူထူးကြုံတဲ့ဘောလုံးသမားများ ပေါ်ထွက်လာလိမ့်မယ်လို့မျှော်လင့်ရပါတယ်ရှင်ဝိဇာသိပ္ပံဘာသာရများသာမကစာပေဂီတအနုပညာနဲ့အားကစားပါမကြံအစစစုံစုံလ၄လတင်းယူနိုင်ခဲ့တဲ့အမိတက္ကသိုလ်ကြီးကိုဂုဏ်ပြုပြီးညာကျွန်းညူညူတက္ကသိုလ်တချင်းကိုဂီတစာဆုံးမောင်ဝေလှိုင်းက1963ခုနှစ်မှာ ရန်ကုန်ဝိဇာနယ်သိပ္ပံတက္ကသိုလ်အနုပညာသင်္ကြန်ရေးဖွဲ့ခဲ့ပြီးဒေသရှင်ကိုမြသိန်းကိုလီဝင်းကြည်ကြည်ဝင်းနဲ့အီဝမ်တင်တင်လှတော့ကတည်ဆူခဲ့ကြပါတယ်1963ခုနှစ်ဂီတစာစုဒုတိယအဖွဲ့မြမအတန်းမှာတန်လှည့်နှုန်းကတန်လှည့်ခဲ့ပြီးဒါပြားရတေးတပုတ်ဖြစ်လာပါတယ်ဒီကနေ့ညဒေသရှင်ကိုမြသိန်းရန်ပိုင်စုမမောင်ထိတ်လှမြင့်ဝင်းချိုပြုံးခင်းညူရီ တဲနူဝါနဲ့ပိုပြည့်ရှင်တို့ကအမှတ်တရတန်းတာစွာနဲ့ညာကျူးညူညူတက္ကသိုလ်တချင်းကိုတီဆူဂုံပြူကြမှာဖြစ်ပါတယ်ရှင် Oh,
Thank you.